အားလုံးပဲမင်္ဂလာပါခင်ဗျာဆရာတို့ဒီပရဝီဝင်ကိုလေ့လာလိုက်တာအခန်း1 2 3 4အခန်း4ခန်းတော့ဆရာတို့ပြီးခဲ့ပြီအခုဆရာတို့အခန်းကလက်တွေ့ပထဝီဝင်အကြောင်းဆရာတို့တွားကြရမယ်အတူတူဆရာနဲ့တူတူလေ့လာကြမယ်အတူတူသင်ယူကြမယ်ဟုတ်နော်အဲ့တော့ဆရာတို့အခန်းကလက်တွေ့ပထဝီဝင်မှာဆရာတို့ဒီဆရာတို့စတဲ့တန်းမှာနော်ဘာတွေသင်ယူမလဲဘာတွေလေ့လာကြမလဲဆိုတော့ဆရာတို့ဒီမှာတွေ့တဲ့အတိုင်းပဲပထမဆုံးနေတဲ့ဆရာတို့ကောင်းငင်တတ်ပုံအကြောင်းဘာကြောင့်လဲကောင်းငင်တတ်ပုံအကြောင်းကိုဆရာတို့အတူတူလေ့လာမယ်သင်ယူမယ်ဟုတ်ပြီကောင်းငင်တတ်ပုံကောင်းငင်တတ်ပုံဆိုတာဘယ်လိုဟာမျိုးကြီးလဲဆရာတို့ကောင်းငင်ရဲ့တတ်ပုံရိုက်ထားလားဘာနဲ့ရိုက်ထားလဲဖုန်းနဲ့ရိုက်ထားလားနော်ကင်မရာနဲ့ရိုက်ထားလားဘယ်လိုဟာမျိုးလဲဆိုဆရာတို့သေသေးချာချာဘယ်လိုရှင်းပြမလဲဆိုတဲ့အကြောင်းအရာရှိအဲ့တော့ကောင်းငင်ဓာတ်ပုံဆိုတာဘာလဲကိုမပြောခင်ကောင်းငင်ဓာတ်ပုံဆိုတာဘယ်လိုမျိုးမှစပေါ်လာခဲ့လာလဲဆိုတော့ဆရာတို့အရင်ဒီဖို့လို့အဲ့တော့1886ခုနှစ်မှာဆရာတို့ကောင်းငင်ဓာတ်ပုံမျိုးအသုံးပြုပြီးတော့မြောက်အမေရိကဒေသမြေပုံတွေစပြီးဆွဲခဲ့နော်မြေပုံတွေစပြီးတော့ဆွဲခဲ့တယ်ဒီလေရင်မှာလေရင်နဲ့ပဲကောင်းငင်ဓာတ်ပုံတွေကိုရိုက်ပြီးတော့အဲ့ဒီအချိန်ကနေစပြီးတော့ကောင်းငင်ဓာတ်ပုံကနေပြီးတော့မြေပုံထုတ်ထုတ်တဲ့နည်းပညာအစဉ်အတိုင်းဖြည်းဖြည်းနဲ့မြင်မာလာ1886ဟုတ်ပြီနော်ဒါရှိတဲ့စတဲ့တော့လည်းမြင်မလာတယ်နေပင်နဲ့ကန္တာအသီးသီးတွေမှာဆိုရင်ကောင်းငင်တက်ဖို့မျိုးစားအများကြီးပဲအများကြီးနေပင်နဲ့ကန္တာအသီးသီးဆိုတော့ကျတော့အင်ဂျင်နီယာဘာသာရဲ့အတွက်လားနော်စိုက်ပျိုးရေးအတွက်လားစောက်လုပ်ရေးအတွက်လားနော်ဆရာတို့တက်ထုတွင်းတဲ့အတွက်လားဒီလိုမျိုးရည်ရွယ်ချက်ပေါင်းများစွာနဲ့မြေပုံမျိုးစားပေါင်းများစွာဆရာတို့ဒီကောင်းငင်တက်ဖို့နီလန်းနေတဲ့ဆရာတို့ထုတ်လုပ်ခဲ့အဲ့တော့ဟုတ်ပြီဒီလိုကြဲကြဲပြန့်ပြန့်ဖြစ်လာတဲ့ကောင်းငင်တက်ပုံကဘလို့အကြောင်းအရာကြီးလဲကောင်းငင်တက်ပုံနဲ့ပတ်သက်ပြီးတော့တအားသမီးတို့ရောဆရာတို့ရောဘာတွေအရင်တော့သိရှိခဲ့ဘူးလဲဆိုတဲ့အကြောင်းနဲ့ပတ်သက်ဆရာတို့အရင်တော့ကတော့မြေပုံနဲ့မြေပုံအမျိုးအစားတွေဆရာတို့အရင်တော့သိခဲ့အဲမြေမျက်နှာတင်တင်ပြလက္ခဏာမြေပုံနေလားနော်တွေ့တော့ပစ္စည်းကိုပြတဲ့မြေပုံနဲ့အမျိုးအစားလက္ခဏာပြမြေပုံနေလားကောင်းငင်တက်ပုံနေလားဘလို့မြေပုံမျိုးလဲကွန်တိုရီကိုပြတဲ့မြေပုံကဒီလိုမျိုးဆရာတို့အမျိုးမျိုးသိခဲ့အဲ့ဒီမှာမှဆရာတို့ဘာတွေသိအောင်လဲဆိုရင်မြေပုံစတီးတွေเนาะအချိုးကဘယ်လောက်ထားတာလဲမီတာနဲ့ထားတာလားမိုင်းနဲ့ထားတာလားဒါဆိုရင်ပြင်ပနဲ့ပြင်ပနဲ့မြေပုံပေါ်နဲ့အကွာအဝေးနဲ့ဆရာတို့တကယ်ဖြစ်ပြက်နေတဲ့အကြောင်းအရာတွေအောင်မြေပုံနဲ့လက်တွေမှာဘယ်လိုကွာချလဲဒီလိုအကြောင်းအရာတွေဆရာတို့သိခဲ့ပြီအဲ့တော့ဒီဆရာတို့ဒီအခန်းကမှာဆရာတို့အခုအသင်မဲ့အခန်းကမှာဘာတွေထပ်ပြီးသိရှိရမလဲဆိုရင်ဆရာတို့ကောင်းငင်တက်ဖို့အမျိုးအစားတွေကောင်းငင်ရကောင်းငင်ဓာတ်ပုံမျိုးစားတွေဟုတ်ပြီဆရာတို့ကောင်းငင်ဓာတ်ပုံဆိုတာကြီးကိုပြောနေတယ်အဲ့ဒီပြောနေတဲ့ဟာရဲ့အတုံးဝင်ပြတဲ့ပုံလေးအဲ့လိုအတုံးဝင်တဲ့ပုံနေရာမှာတစ်ဆင့်ဆရာတို့အဲ့ဒီအတုံးဝင်တဲ့ဓာတ်ပုံတွေထွက်လာတဲ့အခါမှာဘယ်လိုကြည့်ရှုကြမလဲဆရာတို့ဖုန်းနဲ့ကြည့်မှာလားနော်ဆရာတို့တက်ဘလက်တွေနဲ့ကြည့်မှာလားကွန်ပျူတာနဲ့ကြည့်မှာလားနော်စာရွက်ပေါ်မှာရေးပြီးတော့ထုတ်မှာလားဒီလိုအကြောင်းအရာတွေရှိတယ်အဲ့တော့မှရိုက်ပြီးတော့ကောင်းငင်ဓာတ်ပုံတွေရိုက်ပြီးတော့မှထွက်လာတဲ့ဓာတ်ပုံတွေကိုဆရာတို့ Studio Scope လို့ခေါ်တဲ့နိဗ္ဗညာနဲ့เนาะနိဗ္ဗညာသုံးပစ္စည်းနဲ့ဆရာတို့ကြည့်လိုက်တယ်ကြည့်လိုက်တဲ့အခါမှာရုံလုံးကြွမြင်ကွင်းတွေကိုကြည့်ရှုလေ့လာတဲ့အကြောင်းအရာတွေရှိမယ်အဲ့လိုကြည့်ရှုလေ့လာလိုက်ပြီးတော့မှအဲ့ဒီဒေတာရဲ့ပကတိဆရာတို့ပြင်မလက်တွေမှာဖြစ်နေတဲ့အကြောင်းအရာတွေဆရာတို့ကလွန်းလွန်းမှုမှုနဲ့ဆရာတို့တစ်ခါတစ်ထိုင်ထဲမှာလေ့လာနိုင်မယ်ဘယ်နေရာမှာတော့ဘာရှိနေတယ်ဘယ်နေရာမှာတော့ဘာအကြောင်းအရာရှိနေတယ်မြင်ကြီးကဘယ်လိုဖြစ်နေတယ်အစအုပ်ကဘယ်လိုဖြစ်နေတယ်အစအုပ်ကဘယ်နားမှာဘာရှိနေဆိုတော့ဆရာတို့ကတစ်ထိုင်ထဲဘယ်မှာသွားကြမလို့ပဲနဲ့ဒီနေရာမှာလေ့လာသုံးသပ်နိုင်နော်အဲ့တော့ဒီမှာမြန်မာနိုင်ငံမြေပြင်လက္ခဏာပြမြေပုံတွေအကြောင်းလည်းဆရာတို့ကြည့်ရှုလေ့လာရမယ်ပြီးတော့ယူပပထဝီဝင်အကြောင်းလည်းဆရာတို့သိရှိလေ့လာရမယ်အဲ့ဒါတွေသိရှိပြီးဆရာရဲ့ဘာတွေဖြစ်မှာလဲဆိုရင်ဥတည်ချက်ကတော့ဒေတာဖွင့်မျိုးတဲ့အလားအလာတွေပေါ်ထုတ်နိုင်ဖို့နော်ဒီအရာတွေလုပ်ဖို့အတွက်ဒီမှာထပ်ပြီးသိရှိရမှာကြောင်းဟုတ်ပြီအဲ့တော့ဆရာတို့ပြောပြီအခန်းကောင်းကောင်းငင်ဓာတ်ပုံတွေအကြောင်းပြောပြီကောင်းငင်ဓာတ်ပုံဘယ်နေရာကိုရိုက်တာလဲကောင်းငင်ပြပြာကြီးကိုဆရာတို့ဖုန်းနဲ့မော့ပြီးရိုက်တာလားမဟုတ်ဘူးကောင်းငင်ဓာတ်ပုံဆိုတာကောင်းငင်ကနေပြီးတော့နော်ကောင်းငင်ဓာတ်ပုံဆိုတာပါလေကောင်းငင်ဓာတ်ပုံဆိုတာအမြင့်တနေရာနေပြီးတော့အောက်ဘက်မှာရှိတဲ့မြေမျက်နှာသွင်းပြုံးဆန်းပြီးတော့ရိုက်ကူးထားတာနော်ရိုက်ကူးထားတဲ့ဓာတ်ပုံအဲ့ဒီဓာတ်ပုံဘာလို့ခေါ်လဲကောင်းငင်ဓာတ်ပုံတနည်းအားဖြင့်ပြောရရင်ကောင်းငင်ကနေမြေပြင်ဓာတ်ပုံရိုက်တာပေါ့ကောင်းငင်ကနေမြေပြင်လှမ်းမြင်ရတဲ့မြင်ကွင်းအဲ့လိုမြင်ကွင်းကိုဆရာတို့ဖမ်းယူထားတာကိုဆရာတို့ကောင်းငင်ဓာတ်ပုံလို့ခေါ်တယ်ဒါဆိုရင်အဲ့ဒီကောင်းငင်ဓာတ်ပုံကဆရာတို့ရဲ့လုံဆောင်ချက်တွေပုံမှာဆရာတို့ကိုဘယ်လိုမျိုးဖြစ်စေလဲလုံဆောင်ပေးလဲဘယ်လိုအကျိုးသက်မှုကောင်းစေလဲဆိုတော့ဒီကောင်းငင်မြေတိုင်းချင်းလို့ခေါ်တဲ့ area survey ပေါ့အဲ့ဒီကနေရရှိလာတဲ့ကောင်းငင်ဓာတ်ပုံတွေကဘာလဲဆိုရင်မြေပြင်လက္ခဏာပြမြေပုံရေးဆွဲတဲ့အခြေခံအုတ်မြစ်တွေဖြစ်တယ်
ဟုတ်ပြီနော်လက္ခဏာပဲမြေပုံရေးဆွဲတဲ့အခြေခံဥမြစ်တွေဖြစ်လာတယ်သူ့ရဲ့အဓိကလှုပ်ဆောင်ချက်ပေါ့အဲ့ဒီလှုပ်ဆောင်ချက်ကကောင်းဝင်ဓာတ်ပုံရဲ့တမိုင်းလောက်အနေနဲ့ဆရာတို့ဒီကောင်းဝင်ဓာတ်ပုံဒီလိုမျိုးလှုပ်ဆောင်ချက်တွေကောင်းနေဆိုရင်ဘယ်လိုမျိုးရှိခဲ့တာလဲအတိတ်မှာဘယ်လိုတွေလုပ်ခဲ့ကြလဲဆရာတို့ဒီလိုအဲ့တော့ဆရာတို့ဒီမှာ1849ခုနှစ်နော်ဆရာတို့1849ခုနှစ်မှာပထမဆုံးကောင်းငင်ဓာတ်ပုံကနေမြေပြင်လက္ခဏာပြမြေပုံတွေရေးဆွဲခဲ့အဲ့လိုရေးဆွဲတာကိုဘယ်သူတွေကလုပ်တာလဲဆိုရင်ပြင်သစ်အင်ဂျင်နီယာတစ်ခွဲ့နော်ပြင်သစ်အင်ဂျင်နီယာတစ်ခွဲ့နေပြီးတော့လုပ်တယ်စွန်နေဘိုင်းနဲ့အရင်ဆုံးသူတို့လေးပြန်မရှိခင်တော့ကတော့လေးပြန်နဲ့အသုံးမပြုခင်တော့ကတော့စွန်နေမိုးပြန်ဘောလုံးနေမိုးပြန်ပူပေါင်းနေဒါတွေအသုံးပြုပြီးကောင်းငင်ဓာတ်ပုံရိုက်ကူးတဲ့အကြောင်းအရာတွေကိုသူတို့စပြီးတော့လုပ်ခဲ့အဲ့တော့1913ခုနှစ်မှာကျတော့ဘာဖြစ်လာလဲဆိုလေးရင်ပြန်ကိုအသုံးပြုမြေပြင်ရိုက်ကူးတဲ့ဓာတ်ပုံတွေအဲ့ဒီဓာတ်ပုံတွေရိုက်ကူးတဲ့အဲ့ဒီဓာတ်ပုံတွေကမှတဆင့်ဆရာတို့ဘာပြန်ထုတ်လဲမြေပုံတွေထုတ်လို့ကိုပူပန်တယ်အဲ့တော့ဆရာတို့ကဘာစစ်နှစ်ခုကြာကာလမှာဆိုရင်ဆရာတို့ဘာလဲဆိုမြေပြင်လက္ခဏာပြတဲ့မြေပုံတွေထုတ်လို့ကိုတော့ကောင်းငင်ဓာတ်ပုံရိုက်ကူးတဲ့အကြောင်းအရာပို့ပြီးတော့အဆင့်မြင့်လာတဲ့နိုင်ငံတွေကနော်ဒီနောက်နိုင်ငံတွေပို့ပြီးအဆင့်မြင့်လာတယ်အဲ့ဒီမှာဘာဖြစ်လာလဲဆိုတိကျမှန်ကန်တဲ့မြေပုံတွေထုတ်လွှင့်နိုင်မှုပမာဏအလွန်မြင့်မားလာတယ်။ဘာဖြစ်လို့လဲဆိုပကတိမြေပြင်ဒေသန္တရမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုတိုက်ရိုက်ရိုက်ကူးထားတဲ့အကြောင်းအရာဖြစ်တဲ့အတွက်သူကပို့ပြီးတော့ဘာဖြစ်လဲ။ကောင်းမွန်နဲ့ပို့ပြီးတော့ထုတ်လွှင့်နိုင်တဲ့သူ့ရဲ့ဆုံးဖြတ်နိုင်တဲ့အရေးသွေးကပို့ပြီးတော့များလာတယ်။ဒါကြောင့်ကောင်းငင်ဓာတ်ပုံကိုအသုံးပြုရတဲ့အကြောင်းရင်းပို့ပြီးတော့များလာခြင်းပေါ့နော်။အဲ့တော့ဆရာတို့ဒီနေ့ယနေ့ခေတ်မှာဆရာတို့အခုမြင်နေတွေ့နေရတဲ့ဆရာတို့ရှင်းတန်နေတဲ့ခက်ကြီးမှာကောင်းငင်ဓာတ်ပုံနော်ဘလို့အကြောင်းအရာနဲ့ပါဝင်လာလဲဆရာတို့ရဲ့နေ့လူကလုပ်ငန်းတွေတော့ဘလို့ပါဝင်လာလဲဆိုဒီမြေပြင်လက္ခဏာပြမြေပုံတွေထုတ်လို့ပရမတ်တစ်ချက်နေမြေပြင်လက္ခဏာပြမြေပုံတွေဆရာတို့ဒေသန္တရတစ်ခုရဲ့မြေပုံတွေပေါ့ဒေသန္တရတစ်ခုရဲ့မြေပုံတွေကိုဆရာတို့ကကြည့်လိုက်တယ်ဒီနေရာကြည့်လိုက်တယ်ဘယ်နေရာမှာတော့ဇေဒီရှိတယ်ဘယ်နေရာမှာတော့ရေကန်ရှိတယ်ဘယ်နေရာမှာဘယ်နေရာမှာတော့ဂျိုင်ဝမ်းနေကြောက်နေရှိတယ်ဆိုတော့ဆရာတို့ကဒီမြေပုံကိုကြည့်လိုက်ခြင်းအပြင်သိတယ်ဒီတော့ဒီမြေပုံကိုကြည့်လိုက်ခြင်းအပြင်သိဖို့ဒီမြေပုံမရင်းဆွဲခင်မှာဆရာတို့ကကောင်းငင်ဓာတ်ပုံနဲ့ရိုက်ကူးခဲ့ပြီးသားရှိခဲ့ရင်ဒီကောင်းငင်ဓာတ်ပုံကိုကြည့်လိုက်ခြင်းအပြင်ပို့ပြီးတော့အဆင့်မြင့်တဲ့နော်ပို့ပြီးတော့တိကျမှန်ကန်တဲ့အခြေအနေကိုသိနိုင်ဘာဖြစ်လို့လဲဆိုတော့ဆရာတို့မြေပြင်လက္ခဏာပြတဲ့မြေပုံတွေတနည်းအားဖြင့်ဆရာတို့မြန်မာနိုင်ငံမြေတိုင်းဦးစီးဌာနကထုတ်လွှင့်ထားတဲ့မြေပုံတွေကဆရာတို့နှစ်ဆယ်ခုနှစ်နဲ့ချီပြီးတော့ကြာသွားပြီဖြစ်တဲ့အတွက်သူကဘာလဲဆိုတော့ခင်းနဲ့အညီเนาะဖြစ်ပြနေတဲ့အကြောင်းအရာတွေအမိလိုက်နိုင်ကိုခဲရင်ဆရာတို့2008ခုနှစ်တုန်းကဆွဲခဲ့တဲ့မြေပုံထဲမှာเนาะအဆောက်အဦကြီးကြီးမားမားမရှိဘူးဒါပေမဲ့ဒီနေ့ခေတ်မှာရှိနေပြီဒါပေမဲ့မြေပုံထဲမှာအဲ့အဆောက်အဦကြီးမပါဘူးเนาะ2008ခုနှစ်တုန်းကဂျိုင်ဝမ်အကြီးကြီးဒီနေရာမှာမဖြစ်ခဲ့ဘူးအခုမြေပြင်မှုကြောင့်ဂျိုင်ဝမ်အကြီးကြီးဖြစ်သွားပြီဒါဆိုရင်2008ခုနှစ်ကထုတ်ခဲ့တဲ့မြေပုံယနေ့ခေတ်ဒီဒီဒေနလက္ခဏာပြမြေပုံကိုသိရလို့တုံးနေမယ်ဆိုရင်ဒီဂျိုင်ဝိုင်းကြီးကဒီမြေပုံနဲ့မပါဘူးအဲ့တော့ကောင်းငင်ဓာတ်ပုံဆရာတို့ကလက်လွတ်လို့မရဘူးဘာဖြစ်လို့လဲဆင်စမ်းမပြတ်တိုးတက်နေတဲ့ခစ်ကြီးထဲမှာဆရာတို့ဖြစ်ပြနေတဲ့အကြောင်းအရာတွေအမိလိုက်နိုင်မှုတော့ကောင်းငင်ဓာတ်ပုံနဲ့ဆရာတို့အခုယူတော့ဘူးအဲ့တော့ကောင်းငင်ဓာတ်ပုံရိုက်ကူးတဲ့လုပ်ငန်းအရေးပါနေသေးပဲဖြစ်တယ်ဘာလဲဆိုရင်ဘာနေရာမှာတုံးလို့ဆိုပထမဝင်သတင်းချက်လက်နေပြန်တာပေါ့ Geographic Information System တနည်းအားဖြင့်ဆရာတို့အလွယ်ပြောပြောနေတဲ့ GISနော် geographic information system GIS ကိုအသုံးပြုပြီးတော့လဲဆရာတို့ကောင်းငင်ဓာတ်ပုံတွေကိုပြုလုပ်ကြရေးဆွဲကြတယ်အဲ့ဒီမှာဆရာတို့ကဘလို့နည်းပညာတွေနဲ့ဘလို့တွေသုံးဆွဲပြီးတော့ဆရာတို့ကောင်းငင်ဓာတ်ပုံကိုယနေ့ခေတ်မှာလုပ်နေကြတယ်ဆိုငါကတော့တော့လေးရင်လေးရင်ဆိုလူကိုယ်တိုင်မောင်းတဲ့လေးရင်အကြီးကြီးတွေပေါ့အဲ့လေးရင်အခုခေတ်မှာဘာဖြစ်လာလဲဆိုရင်မောင်းသူမဲ့လေးရင်တနည်းအားဖြင့် drone လို့ခေါ်တဲ့မောင်းသူမဲ့လေးရင်တွေကိုဆရာတို့အသုံးပြုပြီးတော့နော်လူလိုက်ပါကြာမလို့ရိုက်ကူးရတဲ့လွယ်ကူတဲ့နော်ကုန်ကြမ်းစစ်တွေလည်းလေရင်ထွက်စားလို့ရှိရင်တက်တာဒီလိုရောင်းရတယ်ဖြစ်လာတယ်အဲ့ဒီမှာတွင်တွင်ကြဲကြဲအသုံးပြုလာတယ်အဲ့လိုအသုံးပြုလာတဲ့ကဘာတွေကိုအသုံးပြုဝင်လဲဘာတွေကိုကောင်းမွန်စေချင်တဲ့ရည်ရွယ်ချက်နဲ့ဒါတွေလုံဆောင်ကြလို့ရေအသုံးချစီမံကိန်းတွေလုပ်ဖို့နော်ရေအသုံးချစီမံကိန်းကိုအသုံးပြုဖို့အတွက်ရေအသုံးချစီမံကိန်းလုပ်လို့မဆိုဆရာတို့ကမြေမျက်နှာတွင်ပြင်ကဘယ်လိုရှိလဲမြေမျက်နှာတွင်ပြင်ကဘယ်လိုအနေထားရှိလဲဆိုတော့ကြည့်ပြီးတော့ဆရာတို့ကတိဆောက်ကြတယ်နော်အဲ့တော့ဒီကလုပ်ဖို့နောက်တစ်ခုကရှင်းအောင်သုတေသနလုပ်ငန်းနေအဲ့လိုလုပ်ငန်းတွေရှောင်းသူဒီနေရာမှာတော့ဘာဖြစ်ခဲ့တယ်ဒီနေရာမှာဘယ်နေရာမှာဘာရှိနေလဲဆိုတော့ဆရာတို့ကလူကိုယ်တိုင်ဆရာတို့လမ်းလျှောက်ကားစီးပြီးရှာနေရတဲ့ဆိုလို့ရှိရင်ကောင်းငင်ဓာတ်ပုံကိုကြည့်လိုက်ခြင်းအပြင်ပို့ပြီးတော့ဆရာတို့ပြန်များအပြင်အကျန်းများအပြင်ပို့ပြီးတော့
ဒီညမှာဘာရှိတယ်မရှိဘူးဆိုတာကိုလွယ်လွယ်ကူကူသိနိုင်တဲ့အကြောင်းအရာဖြစ်လာပါဝင်ကျင်နေတာလဲဆိုင်ပညာရဲ့နယ်ပယ်ဥပမာ environmental study အဲ့လိုဘာသာရေးမျိုးတွေဒီလိုအရာမျိုးတွေမှာလဲဆရာတို့ကဘာတွေဖြစ်လာလဲဆိုရင်ဒီကောင်းကင်တပ်ပုံတွေအသုံးပြုတဲ့ပုံစံတွေဖြစ်လာတယ်တနည်းအားဖြင့် site view ပညာ site view ပညာတွေမှာလဲပါဝင်လာတယ်အခုကမာဒါလိုက်တွေ့တန်းတဲ့လုပ်ငန်းတွေမှာလဲဆရာတို့အဲ့ဒါတွေအတွက်လဲသုံးတယ်အဲ့ဒါတွေကိုဘာလဲဆိုရင် drone နဲ့ကောင်းကင်ဓာတ်ပုံတွေရိုက်ကူးတဲ့ကောင်းကင်ဓာတ်ပုံတွေရိုက်ကူးပြီးမြေပုံတွေထုတ်လုပ်တယ်အဲ့ဒီမှာအသုံးပြုတယ်နောက်တစ်ခုကရုပ်ရှင်တွေနော်စီးပွားရေးဆိုင်ရာကြော်ငြာတွေရိုက်ကူးရင်းမှာလဲဆက်လွယ်ပြီးတော့အသုံးပြုနော်ဒီ drone နဲ့ကောင်းကင်ဓာတ်ပုံရိုက်ကူးခြင်းတွေနဲ့ပတ်သက်ပြီးတော့ဟုတ်ပြီအဲ့တော့ဆရာတို့ပြောပြတဲ့ကောင်းကင်ဓာတ်ပုံဆိုတာကတော့အမြင့်တရားအနေပြီးအောက်ကိုရိုက်ထားတဲ့ဓာတ်ပုံမြေပြင်ကိုရိုက်ထားတဲ့ဓာတ်ပုံဆိုတာဒါကိုသိပြီဒါဆိုရင်ကောင်းကင်ဓာတ်ပုံဘယ်နှမျိုးရှိတာလဲကောင်းကင်ဓာတ်ပုံကဘယ်နှမျိုးရှိလဲဆိုရင်ဆရာနှစ်မျိုးပဲရှိတယ်နော်ကောင်းကင်ဓာတ်ပုံနှစ်မျိုးပဲရှိတယ်ပထမတစ်ခုဆရာတို့ကြည့်လိုက်အောက်တဲ့ရိုက်ကောင်းကင်ဓာတ်ပုံရပါ Vertical Area Photograph နော်တဲ့တဲ့ရိုက်တဲ့ဓာတ်ပုံတဲ့တဲ့ရိုက်တဲ့ဓာတ်ပုံဒီဆရာတို့တနည်းအားဖြင့်ပြောရရင်ဆရာတို့အခုမှဆရာမတက်ရနေတယ်ဆရာကိုကောင်းမွန်လေးတဲ့တဲ့ကြည့်လိုက်လို့ရှိရင်ဆရာကိုပုံမှန်တစ်မျိုးပြောင်းပြီးတော့မြင်ရလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခုကဒီဇောင်းရိုက်ကောင်းကင်ဓာတ်ပုံ Oblique Aerial Photograph သူကကျတော့ဒီဇောင်းလေးကင်မရာကိုစောင်းစောင်းလေးထားပြီးတော့ရိုက်တယ်နော်အဲ့တော့ဆရာတို့သဘောတရားအားဖြင့်ပြောရရင်ဥပမာအိမ်တစ်လုံးရှိတယ်ဆိုပါလို့ဒီမှာအိမ်တစ်လုံးရှိတယ်ဒါအမိုးဆရာတို့ဒီအိမ်ကိုအောက်တင်းရိုက်ကောင်းကင်ဓာတ်ပုံအနေနဲ့ဆရာတို့ကြည့်လိုက်ကင်မရာကိုဆရာတို့အိမ်ခေါင်းဘုံမှာတည့်တယ်မှာထားပြီးတော့ဆရာတို့တည့်တဲ့အရာလေးကြည့်လိုက်ပြီးအဲ့ဒီမှာဓာတ်ပုံထဲမှာထွက်လာတဲ့မြင်ကွင်းကဘယ်လိုမြင်ကွင်းမျိုးထွက်လာမလဲဆိုရင်ဆရာတို့ဒီလိုပုံစံလေးပဲထွက်လာတယ်နော်ဒီလိုပုံစံလေးကိုပဲဆရာတို့မြင်ရမယ်ဟုတ်ပြီနော်ဒါအပေါ်စီးကနေတင့်မြင်ရတဲ့ဓာတ်ပုံလေးဒီသဘောတရားပဲမြင်ရမယ်ဟုတ်ပြီနော်ဆရာတို့ဒီဇောင်းရဲ့ဓာတ်ပုံကိုကြည့်မယ်ဒီဇောင်းရဲ့ဓာတ်ပုံကိုကြည့်မယ်ဆိုပါလို့ဆရာတို့တင့်ပင်တပင်ရှိတယ်တိမ်တိမ်ပင်ကိုဆရာတို့ဒီလိုမြင်နေတယ်အဲ့တိမ်တိမ်ပင်ကိုကင်မရာနဲ့စောင်းစောင်းလေးရိုက်လိုက်တဲ့အခါမှာကြားလို့ရှိရင်ဆရာတို့ဘာဖြစ်သွားမလဲနော်စောင်းစောင်းလေးရိုက်လိုက်တဲ့အခါမှာကြားလို့ရှိရင်ဆရာတို့ဘယ်လိုမြင်ရမလဲဆိုရင်ဆရာတို့အဲ့အပင်ကိုမြေပုံထဲမှာကြားတော့စောင်းစောင်းလေးဒီဇောင်းလေးမြင်ရမယ်ဟုတ်ပြီနော်ဒီဒီရသဘောတရားကိုဆရာတို့ပြောတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာဆိုရင်ဆရာတို့ကြည့်လိုက်မယ်ဆရာတို့ကြည့်လိုက်တဲ့အခါမှာနော်ကောင်းငင်တက်ပေါ်ဒီနေရာဒီဆရာတို့မြို့ကွက်ကိုဆရာတို့အပေါ်တက်တဲ့နေရာနဲ့ရိုက်ထားတဲ့တက်ပေါ်အဲ့ဒီနေရာမှာအပေါ်စီးကနေမြင်ရတာဖြစ်တဲ့အတွက်ဆရာတို့မြင်နေတွေ့နေရပုံစံမဟုတ်ပဲねဆရာတို့ခေါင်းပိုင်းဧရိယာတွေပဲဆရာတို့မြင်ရတယ်လို့သတ်မှတ်ပြောမယ်ဟုတ်ပြီနော်ဒီမှာလမ်းဆိုလဲလမ်းအပေါ်စီးကမြင်ရမယ်တိုက်တွေဆိုလဲဆရာတို့အပေါ်စီးကမြင်ရမယ်ဒီသဘောတရားကိုဆရာတို့တွေ့ရမယ်ဒီမှာဒီဇောင်းရဲ့ကောင်းကင်ဓာတ်ပုံ Oblique Area Photograph မှာကျတော့ဆရာတို့အဆောက်အဦတွေကိုဆရာတို့ဘယ်အဆောက်အဦမှန်းတည်တည်ချာချာသိရဲ့သူကအဆောင်လေးတွေဖြစ်တယ်အမြင့်တနေရာနဲ့အဆောင်ရိုက်ထားဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကောင်းကင်ဓာတ်ပုံနှစ်မျိုးရှိတယ်အပေါ်နေအောက်ကိုတဲ့တဲ့ရိုက်တဲ့ဓာတ်ပုံနဲ့ဒီဇောင်းရိုက်ထားတဲ့ဓာတ်ပုံနှစ်မျိုးရှိတယ်အဲ့တော့ပထမမျိုးစနေအောက်တဲ့ရိုက်ကောင်းကင်ဓာတ်ပုံအောက်တဲ့ရဲ့ကောင်းကင်ဓာတ်ပုံဆိုတာဘလို့အကြောင်းအရာမျိုးကိုရိုက်တာလဲဘလို့ပုံစံမျိုးထွက်လာမှာလဲဆိုတော့ဆရာတို့လေ့လာကြမယ်ကောင်းကင်ကနေဓာတ်ပုံရိုက်ကူးတဲ့အခါမှာဆရာတို့ကင်မရာကိုမြေပြင်တက်မှတ်ဆိုတာစိုက်ပြီးရိုက်ကူးထားတဲ့ပုံเนาะကင်မရာကိုမြေပြင်ကိုဆရာတို့ဒါမြေပြင်ဆိုရင်ကင်မရာရဲ့ရိုက်ချက်ဒီလုံးဝတက်တယ်ပဲလုံးဝမြေပြင်ကိုတောင်းမှတ်ကြပြီးတက်တယ်ပဲရိုက်တယ်အဲ့ဒါကိုရိုက်ကူးထားတဲ့ဓာတ်ပုံတွေကိုဆရာတို့တနည်းအားဖြင့်အောက်တဲ့ရိုက်ကောင်းဝင်တဲ့ပုံလေးလို့ခေါ်တယ်အဲ့ဒီမှာအရာဝတ္ထုတွေကိုအထက်ကနေအောက်ကိုတဲတဲမမကြည့်ရင်မြင်တွေ့နိုင်တဲ့ပုံဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ကဘာဖြစ်လဲဆိုရင်အရာဝတ္ထုတွေရဲ့ထိပ်ပန်းကိုပဲအများဆုံးမြင်ရတယ်ထိပ်ပန်းကိုပဲမြင်ရတယ်
မြင်တွေ့နေကြမြင်ဝင်နေမဟုတ်တဲ့အတွက်တရားတော်ကပါလဲဆိုအယဟုဒီလိုဒီနေ့ဗာနီယာလေးတဲ့ခွင့်ရောက်ဖို့တော့ခက်တယ်အဲ့တော့အောက်တဲ့ကောင်းငင်ဓမ္မုံတွေကဆရာတို့မြို့မြဒေသတွေမှာကြာရင်တိတ်ပြီးတော့မတိတာပဲမဲ့ဆရာတို့မြေမျက်နှာသံမြင်လိုမျိုးခွဲခြားတဲ့နေရာမှာဆရာတို့တနည်းအားဖြင့် morphology လိုမျိုး topography လိုမျိုးအဲ့လိုအရာမျိုးတွေဆရာတို့လောက်ဆောင်တဲ့နေရာမှာရိုက်ကူးပြီးတော့ကြည့်တဲ့အခါမှာရေကန်လားမြေကြီးလားเนาะကျိုင်းဝါလားဆရာတို့ခွဲခြားဖို့ကကြတော့အချိန်ချင်းလေ့လာပြီးတော့အတွေ့အကြုံအများကြီးရှိတဲ့အခါကျတော့ခွဲခြားတာပို့ပြီးတော့အဆင်ပြေလာနော်ဒါဆရာတို့အောက်တဲ့ရဲ့ကောင်းငင်တဲ့ပုံအောက်တဲ့ရဲ့ကောင်းငင်တဲ့ပုံကဆရာတို့ဒီပုံမြင်လိုက်တာနဲ့ဘယ်ပုံလဲဘယ်လိုပုံလဲဆိုတော့ဆရာတို့အပြင်ကမြင်နေတွေ့နေကြပုံမဟုတ်တဲ့အခါကျတော့နည်းနည်းလေးတော့တမူထူကြသွားနိုင်တယ်အမှန်တကယ်တော့ဒီဟာဘာလဲဆိုတော့ဆရာတို့ဇေဒီရောတစုပဲဖြစ်တယ်เนาะဇေဒီရောတစုပုံမှန်ဆိုရင်ဆရာတို့မြင်နေတွေ့နေတာဇေဒီရောတစုသည်ဒေတာလေးပဲရှိနေမှာဟုတ်ပြီနော်ဒီလိုပုံစံပဲရှိနေမှာဒါပေမဲ့အောက်တဲ့ရဲ့ကောင်းငင်ဓာတ်ပုံနဲ့ရိုက်လိုက်တဲ့အခါကျတော့ဇေဒီရောဘယ်လိုမြင်ရလဲထိပ်ပန်းနေအောက်ကိုမြင်ရတဲ့ညင်ခွင်းတိုင်းမြင်ရတဲ့အတွက်ဆရာတို့မြင်ရတဲ့အမြင်သည်ညင်ခွင်းသည်တောင်းနေသွားခြင်းဖြစ်တယ်အပင်နေဆိုလဲဆရာတို့ကပုံမှန်ဆိုဒီလိုမြင်နေရပါမယ်ဒီမှာဘလို့မြင်နေရလဲဒီလိုအဆုတ်လိုက်ကလေးပဲမြင်ရတယ်ဟုတ်ပြီနော်ဒါကအောက်တဲ့ရဲ့ကောင်းငင်တဘုံကနေကြည့်ရလို့ရှိရင်ဆရာတို့မြင်ရတဲ့မြင်ကွင်းအဲ့တော့အောက်တဲ့ရဲ့ကောင်းငင်ရဲ့နော်ဓာတ်ပုံမှာဆိုရင်ကင်မရာရဲ့အလုတ်လုတ်ပုံကဘလို့အလုတ်လုတ်လို့သလဲဆိုရင်ဆရာတို့အောက်တဲ့ရဲ့ဒီမှာဆရာတို့ကင်မရာဆုံးတက်ရှိဒီနေရာမှာကင်မရာနော်ကင်မရာနဲ့မှန်ဘလို့ရှိတယ်အဲ့ဒီနေရာကနေဆရာတို့မြင်ရဘလို့ရိုက်တယ်လုံးဝတက်တက်မမမဲအောက်ကိုတဲရိုက်တယ်နော်ဒီတော့တွင်ဟိုဆရာတော်ကတဲရိုက်ဒါကပါလေအောက်တဲရိုက်ကောင်းငင်ဓာတ်ပုံဟုတ်ပြီနော်အဲ့ဒီအောက်တဲရဲ့ကောင်းငင်ဓာတ်ပုံရဲ့မြင်ကွင်းဒီအရာဝိတ္ထုတွေဒီအောက်မှာဘယ်လိုပုံစံတည်ရှိလဲဆိုရင်ဆရာတော်ဒီမှာပဲနော်ကင်မရာနေတာနဲ့ကောင်းငင်ဓာတ်ပုံအနေထားကိုဆရာတို့ကကြည့်လိုက်အောက်တဲ့ရဲ့ဓာတ်ပုံမှာအရာဝတ္ထုတွေထွက်လာတဲ့အခါမှာဒီတိုင်းမထွက်လာဘူးနော်လုံးဝတည်တည်မမတ်နဲ့ဆရာတို့ဒီဂရီတင်းဆောင်ခြင်းမရှိဘဲနဲ့ဆရာတို့ထွက်လာဟုတ်ပြီနော်အဲ့ဒါပါလေအောက်တဲ့ရဲ့ကောင်းငင်ဓာတ်ပုံရိုက်လိုက်တဲ့အခါမှာဒီအရာဝတ္ထုတွေရဲ့အနေထားစီဒီပုံစံထွက်တယ်ဟုတ်ပြီနော်အဲ့တော့ကောင်းငင်ရဲ့အောက်တဲ့ရဲ့ကောင်းငင်ဓာတ်ပုံတွေဆရာတို့ဘာလို့အသုံးပြုတာလဲနော်အသုံးပြုရဆိုရင်နော်ခွဲရောက်ခတ်တယ်ဆိုရင်သူ့ရဲ့အာသာချက်တွေကဘာနဲ့ရှိလို့ဒီအရကိုဆက်ပြီးသုံးနေရလဲပထမတစ်ခုကဆရာတို့ဒေတာတစ်ခုလုံးเนาะဆရာတို့ရိုက်ရတဲ့ဒေတာတစ်ခုလုံးအသေးစိတ်ပါဝင်တဲ့ကောင်းငင်ဓာတ်ပုံတွေဖြစ်တယ်เนาะနောက်တစ်ခုကမမြင်ရတဲ့အပိုင်းမရှိဘူးအပေါ်ကြီးကနေဆရာတို့အကုန်လုံးမြင်ရတာမြင်ရတဲ့အတွက်ဆရာတို့ကဒီနေရာမှာပြောင်းလဲသွားတဲ့နေရာဒေတာတွေကိုဆရာတို့ကခွဲခြားဖို့ကကြတော့နည်းနည်းမြုပ်တက်ဒေတာတွေမှာဆိုရင်ပို့ပြီးတော့အဆင်ပြေเนาะတိုင်းရတဲ့အတွက်ချက်ဖို့လည်းပို့ပြီးတော့လွယ်ကူတယ်ဘာဖြစ်လို့လဲဆိုတော့ဆရာတို့ကြည့်ခဲ့တဲ့အတိုင်းသူ့ရဲ့ပုံစံအနေထားရဆိုရင်လုံးဝအရာဝတ္ထုတွေရဲ့တည်နေရာသည်မပြောင်းလဲဘဲနဲ့ဆရာတို့တက်မစွာရှိနေတဲ့အတွက်เนาะဆရာတို့အချိုးပဲเนาะအကွာဝေးအချိုးပဲကွာသွားမယ်ကျန်တဲ့အတိုင်းဓာတ်တွေကအတူတူပဲเนาะအကွာဝေးတွေကိုနှိုင်းရှင်ပြီးတော့ဆရာတို့တွတ်ထုတ်တဲ့အခါမှာဆရာတို့ဓာတ်ပုံနဲ့ပဂတိတံမိုးနဲ့တွတ်ထုတ်တဲ့အခါမှာနှိုင်းရှင်ပြီးတွတ်ထုတ်လိုက်တာနဲ့ဆရာတို့အချိုးတွေကိုကောင်းမလာတဲ့ထွက်မယ်ပို့ပြီးတော့အလုံးမရှုပ်တော့ဘူးလို့ဆရာတနည်းအားဖြင့်ယူဆလိုက်ရအဲ့ဒီတော့အောက်တဲ့ရဲ့ကောင်းငင်ဓာတ်ပုံအများကြီးအသုံးပြုကြနော်ဒါအောက်တဲ့ရဲ့ကောင်းငင်ဓာတ်ပုံ Vertical Area Photograph ပို့အဲ့လိုမြင်လိုက်တဲ့အခါမှာဆရာတို့ဗါလဲတံမြုပ်ပြ Area ကိုဆရာတို့ရိုက်လိုက်တဲ့အခါမှာတိုက်တဲ့ခေါင်းပိုင်းတွေကိုပဲဆရာတို့မြင်ရတာနော်အဲ့ဒီကောင်ကြည့်လိုက်တာနဲ့ဆရာတို့ဒီနေရာတနေရာကိုကြည့်လိုက်တာနဲ့ဩဒီနေရာကတော့အာဂတာကွင်းဒီနေရာကတော့ပန်းကြံဒီနေရာကတော့အဆောက်ဦးဆေးရုံကြောင်စသည်ဖြင့်ဆရာတို့ကခွဲခြားဖို့လွယ်ကူတယ်သူ့မှာမမြင်ရတဲ့အပိုင်းနဲပါတဲ့အတွက်ကြောင့်မို့ဆရာတို့ကခွဲခြားဖို့တင့်မြင်မှုတစ်ခုနဲ့တစ်ခုပိုင်းဖြတ်ဖို့လည်းဆရာတို့ကအဆင်ပြေတယ်တိုက်တာကိုလည်းအဆင်ပြေတယ်အဲ့တော့နောက်တစ်မျိုးဖြစ်တဲ့ဒီဇောင်းရဲ့ကောင်းငင်ဓာတ်ပုံအဲ့ဒီဒီဇောင်းရဲ့ကောင်းငင်ဓာတ်ပုံမှာဆရာတို့ကတက်ခွဲတယ်ဘယ်နှမျိုးတက်ခွဲလဲဆိုရင်နှစ်မျိုးတက်ခွဲလာတယ်နော်ကောင်းငင်ဓာတ်ပုံဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်အောက်တဲ့ရိုက်နဲ့တစောင်းရိုက်နဲ့ဟုတ်ပြီနော်အဲ့ဒီတစောင်းရိုက်ကမှတက်ခွဲလိုက်တဲ့ခါမှာနှစ်မျိုးခွဲလာတယ်နော်မိုးကုတ်ဆော့ဝိုင်းကိုမမြင်ရတဲ့တစောင်းနဲ့ကောင်းငင်ဓာတ်ပုံတနည်းအားဖြင့်တစောင်းနဲ့ကောင်းငင်ဓာတ်ပုံလို့ခေါ်တယ်နော် low oblique area photograph လို့ခေါ်တယ်နောက်တစ်ခုကမိုးကုတ်ဆော့ဝိုင်းကိုမြင်နိုင်တဲ့တစောင်းနဲ့ကောင်းငင်ဓာတ်ပုံ
တနည်းအားဖြင့်ဒီဇောင်းမြင့်ကောင်းငင်တက်ပုံလို့ခေါ်တယ် height oblique area photograph လို့ခေါ်တယ်ဒါဆိုရင်ဘယ်နှမျိုးကွဲသွားမလဲနှစ်မျိုးကွဲသွားမလဲဒီဇောင်းနှိမ့်နဲ့ဒီဇောင်းမြင့်နှစ်မျိုးကွဲသွားမလဲအဲ့တော့ဒီဇောင်းနှိမ့်နဲ့ဒီဇောင်းမြင့်ကိုဆရာတို့ဘယ်လိုခွဲကြမလဲသဘောတရားကိုဆရာတို့သိရမယ်အဲ့တော့ဒီဇောင်းပုံရိုက်တဲ့သူ့ရဲ့အချုပ်ကကောင်းတဲ့အချုပ်ကပါလဲဆိုဒီဇောင်းပုံအဲ့ဒီဒီဇောင်းပုံကရိုက်ကူးတဲ့အခါမှာကင်မရာကိုစောင်းနေရိုက်ကူးတယ်သူကတော့သိတာလေအောက်တည့်ရိုက်ဆိုတော့အောက်ကိုတက်တဲ့ရိုက်မှာပေါ့ဒီဇောင်းရိုက်ဆိုတော့ကင်မရာလေးကိုစောင်းပြီးရိုက်မှာပေါ့ဟုတ်ပြီနော်ဒီဇောင်းရိုက်အဲ့တော့ဓာတ်ပုံနေပါမြင်ရတဲ့မြင်ဝင်းကတောင်ပေါ်နေတောင်အောက်ကိုကြည့်ရှုရင်လှမ်းပြီးတော့ကြည့်လိုက်တဲ့အခါဆရာတို့တောင်နေတက်ကြတယ်တောင်နေတက်ပြီးတဲ့အခါကျရင်အောက်ကမြေပြင်ဆရာတို့လှမ်းကြည့်ရင်ကြည့်လိုက်ရင်မြင်ရတဲ့မြင်ဝင်းနဲ့အတူတူပဲနော်အဲ့ဒီအတွက်အရာဝတ္ထုတွေပို့ပြီးတော့လွယ်လွယ်ကူကူနဲ့ခွဲကြနိုင်တယ်ဟိုမှာကတော့စာသင်ကျောင်းဟိုမှာကတော့ဆေးရုံနော်ဒီမှာကတော့ရေကန်ဒီလိုမျိုးဆရာတို့ခွဲခွဲကြကြကိုယ်ကပြပြသိနိုင်တယ်အဲ့တော့သူ့ရဲ့အားနည်းချက်ကဘာလဲဆိုရင်မမြင်တဲ့အပိုင်း background ကိုခေါ်တဲ့မမြင်တဲ့အပိုင်းအရင်များဘာဖြစ်လို့လဲဆိုရင်အရာဝတ္ထုတွေကြီးမားတဲ့အရာဝတ္ထုတွေကအရှိမရှိနေတဲ့အခါနေရာတစ်ခုနဲ့တစ်ခုကကာထားလို့တနေရာနဲ့တနေရာကာထားတဲ့အတွက်ဒီနေရာကိုဖောက်ထွင်းပြီးကြော်ပြီးတော့မမြင်ရတဲ့အတွက်ဆရာတို့ကနော်မမြင်တဲ့အပိုင်းများတယ်နော်ဥပမာအားဖြင့်ဆရာတို့အဆောက်အဦအကြီးတစ်ခုရှိတယ်အဆောက်အဦအသေးတစ်ခုရှိတယ်ဆရာတို့ကဒီဘက်ကနေပဲဇာတ်ကောင်းလေးကြည့်မယ်ဆိုရင်ဒီအစာဥကွယ်နေတဲ့အတွက်ဒီအစာဥကိုမတွေ့ရဘူး။ဒါပေမဲ့ဇာတ်ကောင်းလေးမဟုတ်ပဲအောက်တဲရိုက်ဆိုရင်ဆရာတို့အပေါ်ကြီးကလည်းမြင်ရတာဖြစ်တဲ့အတွက်ဒီအစာဥလည်းမြင်မယ်ဒီအစာဥလည်းမြင်။ဟုတ်ပြီနော်။ဒါသူတို့ရဲ့အသာကြအာနေကြကရှိတယ်။အဲ့တော့မြင်ရတဲ့အစိပ်ပိုင်းပါဝင်နေတဲ့တိုက်တာအတွက်ချက်ဖို့မလွယ်ဘူးတဲ့အတွက်အသုံးပြုမှုနည်းတယ်ဇာတ်ကောင်းရိုက်တာ။ပုံမှာပဂရိမြင်ရတဲ့အကွာအဝေးနဲ့တဘုံမှာထွက်လာတဲ့အကွာအဝေးတွေဒီစောင်းနေတဲ့အတွက်ကြောင့်မို့လို့ဆရာတို့ကတိုင်းတာအတွက်ချက်ပြီးနှိုင်းရှင်အတွက်ချက်ဖို့ကြတော့နည်းနည်းခက်ခဲတယ်။အဲ့တော့မလွယ်ဘူးတဲ့အတွက်ကြောင့်အသုံးပြုမှုကလည်းနည်းတယ်။အဲ့တော့နည်းလို့ဆိုမဲ့ဆရာတို့ရှိတယ်တစောင်းနှိမ့်နဲ့တစောင်းမြင့်နဲ့ရှိတယ်။အဲ့တော့ဆရာတို့ကဒီမှာတစောင်းနှိမ့်ကောင်းရင်တဘုံနော်ကောင်းရင်တဘုံကဆိုတော့ဆရာတို့အသုံးပြုမှုနည်းတယ်ပဲပြောပြောပါမယ်ပြောပြောဆရာတို့ကဒီမှာရှိတာကတစောင်းနှိမ့်နဲ့တစောင်းမြင့်ရှိတယ်။အဲ့တော့တစောင်းနှိမ့်အကြောင်းကိုဆရာတို့ပြောမယ်။တစောင်းနှိမ့်တဇောင်းနဲ့တဇောင်းနဲ့ကရိုက်ကူးတဲ့နေရာမှာမြင်မတဲ့အဆောက်အုံတွေနဲ့တောင်တွေရဲ့တစ်ဖက်မှာရှိတဲ့အပိုင်းတွေအဲ့ဒီအပိုင်းတွေနဲ့ကွယ်နေတဲ့အတွက်ကြောင့်မလို့ဓာတ်ပုံမှာမမြင်တဲ့အပိုင်းတွေဖြစ်တယ်။တနည်းအားဖြင့်တဇောင်းနဲ့မှာကောင်းငင်ပုံမပေါ့။တဇောင်းနဲ့ပုံစီစောင်းတော့စောင်းတယ်အမြင်ကရိုက်တာဖြစ်တယ်ဒါပေမဲ့ကောင်းငင် area မပေါ့။တနည်းအားဖြင့်မိုးကုတ်ဆော့ဝိုင်းလို့စာထဲမှာဆိုရင်မိုးကုတ်ဆော့ဝိုင်းပေါ့။ကောင်းငင် area မပေါ့။အဲ့လိုပုံဖြစ်နေခဲ့ရင်ပုံကစောင်းမယ်အမြက်နေရိုက်ထားမယ်ကောင်းငင်ပုံမပါဘူးအဲ့လိုပုံဒီတစောင်းနဲ့ကောင်းငင်တက်ပုံဆရာတို့ဥပမာအနေနဲ့ဒီပုံကိုကြည့်လိုက်ပါအမြက်နေရိုက်ရတယ်ပထမတစ်ချက်အမြက်နေရိုက်ရတယ်ပုံက area ဒီဆရာတို့အောက်ရိုက်တဲ့အောက်တဲ့ရိုက်ကောင်းငင်တက်ပုံလိုမျိုးတည့်နေလားဆိုမတည့်ဘူးစောင်းနေတယ်စောင်းနေတဲ့အတွက်ဆရာတို့ဒုတိယတစ်ချက်ရပြီဒီမှာကောင်းငင်နေရာပါလားကောင်းငင် area ပါလားကင်မရာယူထားတဲ့အယူအဆတွေမှာမပါဘူးမပါဘူးဖြစ်တဲ့အတွက်ဒီပုံတွေပါပုံဖြစ်သွားလဲဆိုရင်ဒီဇောင်းနဲ့ကောင်းဝင်ဓာတ်ပုံဖြစ်သွားဟုတ်ပြီနော်အဲ့တော့ဒီဇောင်းမြင့်ကောင်းဝင်ဓာတ်ပုံဒီဇောင်းမြင့်ကောင်းဝင်ဓာတ်ပုံသူကထူးခြားတယ်ဘာပါလဲမိုးကုတ်ဆော်ဝိုင်းပါနေတယ်မိုးကုတ်ဆော်ဝိုင်းပါတယ်တနည်းအားဖြင့်ကောင်းဝင်ပါနေပေါ့ဓာတ်ပုံရိုက်ကူးတဲ့ area ထဲမှာဓာတ်ပုံထဲမှာကောင်းဝင်ပါနေတယ်ပေါ့ကြီးမားကျယ်ပြန့်တဲ့ area ရှိတယ်သူကarea ကိုကင်မရာအယူဆဖို့အကျဉ်းယူထားတယ်။အဲ့မှာဓာတ်ပုံမှာပါဝင်နေတဲ့ဒီဇောင်းနဲ့ကောင်းငင်ဓာတ်ပုံတွေမှာမိုးကုတ်ဆော်ဝိုင်းမပါဘူး။နော်ဒီဇောင်းနဲ့ကောင်းငင်ဓာတ်ပုံမှာပါတဲ့အတွက်ကြောင့်မို့လို့ဒီဇောင်းနဲ့ကပုံမှာပါဝင်တဲ့အရာဝတ္ထုအဆောက်အဦသူ့ရဲ့ area နော်ရိုက်ကူးလိုက်တဲ့ပဂရိ area ဒီကျင်းနဲတယ်တနည်းအားဖြင့်နဲတယ်ပေါ့အသေးတယ်။ဒီဇောင်းမြင့်ဒီကောင်းငင်မှာပါအောင်ရိုက်လိုက်တဲ့အတွက်ဆရာတို့ပါလေသူရိုက်ကူးလိုက်တဲ့ area ဒီကျဲတယ်နော်ရိုက်ကူးလိုက်တဲ့ area ကျဲတဲ့အတွက်ပကတိသူရိုက်လိုက်တဲ့ area ဒီလည်းအပြင်မှာလည်းကျဲတယ်နော်အဲ့တော့ဒီဇောင်းနှိမ့်နဲ့ဒီဇောင်းမြင့်နဲ့ကိုဆရာတို့ကနှိုင်းရှင်းလိုက်တဲ့အခါမှာနော် area ကျဲတဲ့ရိုက်ချင်ဒီဇောင်းမြင့်နဲ့ရိုက်ပြီးတော့ area ကျင်းကျင်းကိုရိုက်ချင်တယ်ဆိုရင်ဒီဇောင်းနှိမ့်နဲ့ရိုက်ဟုတ်လားဆရာတို့ဒီပုံလေးလာကြည့်လိုက်တဲ့အခါမှာဆရာတို့ကရောင်ုံမျိုးကစုလေးဇေဒီတော့နော်ဒီအောင်ဘာမျိုးစားနဲ့ကောင်းငင်ဓာတ်ပုံမျိုးစားနဲ့ရိုက်ထားတော့ဟုတ်ပြီဘလို့ကောင်းငင်ဓာတ်ပုံမျိုးစားလေးဆရာတို့ကြည့်လိုက်မယ်ပထမတစ်ချက်အမြင့်ရိုက်ကြတာလားဟုတ်တယ်အမြင့်ရိုက်တာလားပုံက
အောက်တဲ့ရိုက်လာမဟုတ်ဘူးစောင်းနေတယ်စောင်းနေတယ်ဆိုရင်ဒုတိယချက်စောင်းနေတယ်သူ့မှာစောင်းနေတဲ့နေရာမှာနှစ်မျိုးရှိတယ်မိုးကုတ်စဝိုင်းပါတာနဲ့မပါတာနဲ့နော်မိုးကုတ်စဝိုင်းမပါဘူးဆိုရင်တစောင်းနေဖြစ်ပြီးတော့မိုးစဝိုင်းပါရင်ဘာဖြစ်လဲတစောင်းမြင့်ဖြစ်တယ်အဲ့တော့မိုးကုတ်စဝိုင်းကဘယ်လိုဖြစ်နေလဲပါနေတာကောင်းကင်ဒီ area မှာပါနေတာဒီတပ်ပေါ့ area မှာပါနေတယ်ပါနေရင်ဘာဖြစ်သွားမလဲတစောင်းမြင့်ကောင်းကင်တပ်ပေါ့ဖြစ်သွားမယ်တဘောပေါ့နော်ဘာဖြစ်သွားမလဲတစောင်းမြင့်ကောင်းကင်တပ်ပေါ့ဖြစ်သွားမယ်အဲ့တော့ဒီမှာတစောင်းချင်းကောင်းငင်ဓာတ်ပုံနဲ့တစောင်းနဲ့ကောင်းငင်ဓာတ်ပုံရဲ့အယူအဆကိုဆရာတို့ဘယ်လိုယူလဲဆိုတော့ဆရာတို့ကင်မရာအနေနဲ့ကြည့်လိုက်မယ်ဒီမှာတစောင်းနဲ့ကောင်းငင်ဓာတ်ပုံတစောင်းနဲ့ကောင်းငင်ဓာတ်ပုံဒီကင်မရာအယူအဆဒီမှာရှိတယ်ကင်မရာရဲ့ focus ဒီနည်းနည်းလေးစောင်းတယ်ဟုတ်ပြီနော်သူ့ရဲ့ angle ဒီကျင်းတယ်နော်ကင်မရာယူရတဲ့အယူအဆတောင်းအယူအဆဒီကျင်းတယ်ဟုတ်ပြီဆရာတို့တစောင်းနဲ့တစောင်းမြင့်နော်ဒါတစောင်းမြင့်ကောင်းငင်ဓာတ်ပုံအဲ့ဒီတစောင်းမြင့်ကောင်းငင်ဓာတ်ပုံမှာကြည့်ရမယ်ဆရာတို့ကင်မရာအယူအဆယူရတယ် focus ကစောင်းနေတယ်ဟုတ်ပြီနောက်တစ်ခုကသူဒီအယူအဆဒီမြင်ကွင်းရဲ့အယူအဆဒီ area ပုံပြီးတော့ကျဲဟုတ်နော်အယူအဆဒီ area ပုံပြီးတော့ကျဲတယ်ပြီးတော့ဒီလိုမျိုး area အယူအဆကျဲပြီးရလိုက်တော့ဘာပါဝင်သွားမလဲကောင်းငင်ပါဝင်သွားမလဲဟုတ်ပြီနော်ကောင်းငင်ဒီနေ့အပြင်မိုးကုတ်စဝိုင်းပါဝင်သွားမလဲအဲ့တော့အရာဝတ္ထုတွေကိုတစောင်းနှင်းနဲ့တစောင်းမြင့်မှာဆရာတို့ကဘယ်လိုမြင်ရမလဲဆိုရင်ဆရာတို့ဆိုတော့အောက်ရိုက်တဲ့ဓာတ်ပုံမှာတော့ရှင်းတယ်အပေါ်ကနေငုံကြည့်လိုက်တဲ့အနေအထားပဲမြင်တယ်တစောင်းနှိမ့်မှာဆိုရင်ပစ္စည်းတွေကတနည်းအားဖြင့်နော်အရာဝတ္ထုတွေကအစာအုပ်တွေကဘယ်လိုပုံစံမျိုးလဲဆိုရင်နက်နက်တောင်းကြည့်နော်တောင်းနေသည်မတ်ဆောက်တဲ့အနေအထားမှာရှိတယ်အရာဝတ္ထုတွေရဲ့တည်ရှိမှုတွေမတ်ဆောက်တဲ့အနေအထားမှာရှိတယ်ဒါသည်တစောင်းနှိမ့်နောက်တစ်ခုကတစောင်းမြင့်ဓာတ်ပုံမှာဆိုရင်အရာဝတ္ထုတွေသည်ပြည့်ပြည့်ပြီးတော့ချောချောမွေ့မွေ့ရှိတဲ့စောင်းခြင်းနဲ့စောင်းနော်နောက်တစ်ခုကသူ့မှာထူးခြားတာကတော့ဘာပါနေလဲမိုးကုတ်စဝိုင်းအမြဲပါနေတယ်ဒီအရာကြီးပါလဲကောင်းငင်ဓာတ်ပုံထဲမှာမှတစောင်းရိုက်တဲ့ပုံတွေထဲမှာမှထူးခြားတဲ့တစ်ခုပဲဖြစ်တယ်အဲ့တော့ဆရာတို့ဒီသင်္ကန်းဆောင်မှာကောင်းငင်ဓာတ်ပုံအကြောင်းပြောခဲ့တဲ့ကောင်းငင်ဓာတ်ပုံကဘာလဲဆိုတာကိုပြောခဲ့တယ်ကောင်းငင်ဓာတ်ပုံမှာအမျိုးအစားဘယ်နှခုရှိလဲနှစ်ခုရှိတယ်အဲ့ဒီရှိတယ်လေမမနော်အောက်တဲရိုက်တဲ့ပုံနဲ့တစောင်းရိုက်တဲ့ပုံနဲ့အဲ့တစောင်းရိုက်တဲ့ပုံမှာဆရာတို့ထပ်ခွဲလိုက်တဲ့အခါကျတော့ဘာလေးဖြစ်လာလဲတစောင်းနှိမ့်နဲ့တစောင်းမြင့်နဲ့ဖြစ်လာတယ်ဒီအကြောင်းအရာဆရာတို့ဒီသင်ခန်းစာမှာအတူတူလေ့လာခဲ့ကြရတယ်နော်သင်ယူခဲ့ကြရတယ်ဟုတ်ပါရဲ့နော်ဒီသင်ခန်းစာဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်